အားလုံးပဲမင်္ဂလာပါရှင်။ယူရဲ့ SC Audiobook Channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ယူကဆရာနတ်နယ်ရဲ့နှစ်ကြီးသမားအပိုင်း၃ကိုဆက်လက်ဖတ်ပြပေးပါမယ်။ဆရာနတ်နယ်ရဲ့နှစ်ကြီးသမားအပိုင်၃အခန်း၉အစကျွန်တော်ငေးစိုက်ကြည့်နေစမှာပဲမျက်လွှာချကပင့်တက်လာပြီးမျက်စုံနှက်ကဘေးသို့လဲလာပါလေ။ဘာပြုလို့လဲကိုမျက်နာရင်မမကမေးလေ၍ငေးနေရမှစိတ်ကိုပြန်ချုပ်လိုက်သည်တနခါလိမ့်တာမညီဦးထင်နေမနက်ကကြောင်းလာကန်ဒီမှာပြာကြီးပြာလိမ့်လာတာလှပါတယ်ဘဲဟုတ်မလဲအလှဆိုတာကျိုးနဲ့ချီထားလို့ရတာမှမဟုတ်ပဲကျွန်တော်ကနားမလဲသည့်သဘောဖြင့်မျက်မှောင်ကျုပ်လိုက်သည်ဟောဒီဘရုံးလေးဟာလှတယ်လို့မနေ့ကပဲမောင်းပြောတယ်နော်သူမကမမဟုအမြန်ခေါ်ရာကမဟုတလုံးနဲ့ခေါ်ပြစ်လိုက်။တဖန်မကကျွန်တော်ကိုနာမည်အားဖြင့်မခေါ်မရဲ့မောင်မမဟုသုံးနှုန်း၏။ရင်မမဘရုံးရွှေရင်တို့လေးကရင်မမ၏ဖြုတ်ယူပို့ဆောင်မှုကြောင့်ခုံမော်တွင်နားနေရတော့သည်။ဘရုံးကိုကြည့်ရမှမကိုပြန်မော့ငေးလိုက်သည်။မကခေါင်းမှနှင်းစီပွင့်ဤကလေးကိုဖြုတ်၍ဘရုံးဘေးမှချလိုက်သည်။ကြည့်ခုဘရုံးလေးဟာပိုလှမသွားဘူးလားကျွန်တော်ကသူမဆိုလိုသည်ကိုခုမှရိပ်မိလာတော့ဤဘရုံးရင်တို့လေးကရွှေဝါရောင်ပြောနှင်းစီကတန်နာသွေးနီတခုကိုတခုဟက်၍ထက်တပြန်ပြန်လှနေပါတော့သည်ကဲမဟုတ်လားဘယ်ဟာမှပုံသေးအလှရဲလို့မရှိဘူးဒီဘရုံးဟာတတ်မဲ့ရှိသေးတယ်နှင်းစီနဲ့ဟက်လိုက်တော့ဘလောက်ပိုလှလာသလဲအဲ့ဒါအဆက်ဟက်လှပမှုလို့ခေါ်တယ်။တက်ရှိကြတော့ပိုးပြီးတိတာတာပေါ့။ကျွန်တော်မျက်နာကအလိုလိုပြုံးမိလျက်သားဖြစ်နေ၏။သဘောပေါက်ပါပြီ။မတို့ပင်ကိုလှပေးသားလူကိုပန်းတို့တနက်ခါတို့အဝတ်အစားအစင်အသွေးတို့နဲ့အချိုးတက်ကြဆက်ဆက်ပေးလိုက်တော့အဆက်ဆက်လှပမှုကမြင့်မွန်တောင်ဖြစ်သွားတာပေါ့။မကဘရုံးကိုပြန်ခေါ်၍ပန်းကိုနေရာဟောင်းရွှေ့ကမြင့်မွန်တောင်ဆိုတာလူမရောက်ဖဲနေဦးမယ်။မတို့လှဟာတတိတခြားထားဖို့မဟုတ်ဘူး။မကပြောပြီးရည်ဤကျွန်တော်ကမရည်နိုင်။မရင်ွယ်အကြောင်းဆက်ဆက်တွေးနေမိဤ။ရှင်တို့နေအောင်မတွက်ဘူးလား။ဆီယမဒေါ်တာတာအနားရောက်လာပြီးမေးဤ။ရှစ်တန်း၉တန်း၁၀တန်း။သို့မဟုတ်ရှစ်တန်းနှင့်တက်ကတော်ဝန်ထမ်းတွင်ရာဇဝင်နှင့်ကနန်းဆီယမဖြစ်ပါဤ။ကိုယ်ရန်ဆိုရမည်ဖြစ်သောကြောင်းထွက်လက်မှတ်စာမေးပွဲအတွက်တတိတခြားသင်မပေးပါရှစ်တန်းနှင့်တက္ကသိုလ်ဝန်ထမ်းမှဖြေဆိုသူရှိရင်ကို့ဘကိုစာချက်ဖြေဟုအစိုးကြီးကလေးကကြောင်းဆရာကပြောထား၏တွေ့ပြီဆရာမကျွန်တော်ကဒါမျိုးတွေနှုတ်မလဲကိုဤအောင်မြင်မှုဆိုရင်တော့၍ပြလိုသူတဦးဖြစ်ပါသည်သုံးမုံစလုံးလေရှင်မမကဘေးမှခင်ခင်ဝင်းလာငဲ့၍ကြည်နောက်တန်းမှကိုခင်မောင်ဆွေတို့လူစုကတော့ဆီယမလာဒီကိုဂယုပြုတ်မိကြဟန်မတူမိုးဝေဤတင်မောင်ဆွေဝိတ္ထုများသည်ဥဆန်ရှားနှင့်ပုံစံချင်းမတူတော့ကြဘေဟာကပို၍စိတ်ဝင်စားပွဲကောင်းကြညင်းနေကြသည်ကိုမျိုးမြင့်ကအသက်အကျယ်ဆုံးဖြစ်သည်ဆီယမကလည်းသူမဩဇာမညောင်းမသိ၍ကျွန်တော်ကတွက်ပြီးသားများပြသည်ကိုပဲသေးသေးချာချာမကြည့်တော့ပဲတစ်ဖက်သို့ထွက်သွားပါတော့သည်ပေါ်ရန်အဖြစ်ကြည့်ရင်တပည့်တွေကဆီယာမကိုမယိုသေးဟုတွေ့ရန်ရှိတော်လဲတကယ်တမ်းကြတော့ဆီယာမကိုယ်တိုင်ကတပည့်တွေ၏ယိုသေးမှုကိုမခံယူဝန့်ခြင်းဖြစ်ပါသည်ဆီယာမဆရောက်သည့်နေ့ကဆိုရင်ကျောင်းသားအလုံး၏စူးစူးဝဝကြည့်မှုအောက်တွင်ခြေလမ်းမှားခဲ့ရရှာ၏အသက်တုန်ခဲ့၏စကားပြောကမောက်ကမဖြစ်ခဲ့၏မြေပြူခဲကျိုးခဲ့၏လက်တွေလှုပ်နေသည်အတန်းကိုသေးသေးချာချာမကြည့်ရဲခုလဲတတိနဲရှာပေသေးသည်တပည့်တွေကိုရှင်နဲ့ကျမနဲ့ပြောပြီးရဲရဲမတင်ရဲပိုင်ပိုင်မပြောနိုင်ရှာပေအမှန်တော့ဆီယမလေးဒေါ်တာတာကအသက်24နှစ်ပဲရှိရှာသေးသည်ကျောင်းသားတွေနဲ့ကအသက်မတိမ်မငိမ်းပဲဖြစ်နေသည်ကိုဩတို့ကိုထုံးအောင်လို့ဆိုရင်အစိတ်ကြော်နေကြပြီမို့ဆီယမထက်ပင်အသက်ကြီးပါသေးတော့သည်ပြီးတော့ဆီယမကအပြိုတယောက်လည်းဖြစ်ရှာ၏
အရာအမောင်းနဲ့ကိုလုံးကိုရဲကလည်းတာမန်အလတ်စားသာဖြစ်၍အသက်18နှစ်19နှစ်သာရှိကြသေးသည့်တီတီခင်ခင်ဝင်းရင်းမမတို့နဲ့ဆိုရင်တရွယ်တဲ့ကျောင်းသူပဲဖြစ်နေပါတော့၏မင်းတို့ဆရာမလေးကိုပြန်ခေါ်မနေကြနဲ့နော်ဒေါ်သားသာရောက်စနေ့ကဆရာဦးညွန့်အောင်ကကျောင်းသားကြီးများဖြစ်ကြသောကိုခင်မောင်တို့ကိုစသလိုလိုနဲ့တတိပေးခဲ့သေး၏ဆရာဦးတင်ကတော့ကောင်မလေးတနာပါရယ်ကွာတကယ်တော့သူဟာဆရာမမဖြစ်ပဲကျောင်းတက်ရအောင်မဲ့အရွယ်ပဲစစ်တုံးကသာသူ့အဖေမသေးပဲသူတို့ဆန်ဆက်လဲမီးထဲမပါခဲ့ရင်ခုဆိုရာဇဝင်ဂုံတို့ရနေရောပေါ့တတရဲ့အဖေကဆန်ဆက်တည်းနဲ့ကျောင်းကော်မတီဟောင်းတယောက်ဖြစ်ပါ၏သူကဆယ်တန်းကို PDN ကျောင်းမှာပင်တင်ချဂုံတို့နဲ့အောင်ပြီးမန္တလေးဥပစာ၌ IA ကိုရာဇဝင်ထင်ရှားမှုနဲ့အောင်ပြီးဘေးရာဇဝင်ဂုံတို့ကိုမှန်းနေစဉ်စစ်ဖြစ်ခဲ့ခြင်းဖြစ်ပါ၏စစ်ပြီးတော့ဖေမဲ့တမိအချင်းလေးကလည်းရှောခဲ့ပြီးအထက်ပြတ်ဖြစ်ခဲ့ပြီးမို့မုတ်ဆိုးမှမိခင်ကြီးနဲ့စစ်စင်းရဲရဲနေခဲ့ရရှာသည်ခုမှကျောင်းကော်မတီကသူမဖခင်မျက်နာကိုထောက်ထားပြီးဆီယာမခန့်ထားခြင်းဖြစ်ပါသည်မတို့အလိုအားဖြင့်ဆိုရင်ဆီယာမပထမတစ်ရက်ကသွေးလန့်ပြီးကြိတ်ငိုလေသည်ဟုဆို၏ဆီယာမထွက်သွားတော့ကျွန်တော်တို့နှစ်ယောက်ကဆက်၍စကားမပြောတော့မကတဖက်တွင်စပြပေးနေသည်ကျွန်တော်ကမလက်မနိုင်ကိုကြည့်၍ကျောင်းဆင်းမှု10မိနစ်လောက်လိုသေးသည့်အတွက်စိတ်ပြတ်နေမိကမခေါင်းမှနှင်းစီကိုတဖန်ငင်းနေမိပြန်တော့၏ခုတော့ရင်မမရှေးသယောကမက်ရင်တွင်တရင်ကျွတ်တွင်6လက်မဲ့စာမေးပွဲပြီးကျွန်တော်ကရှစ်တန်းသို့တက်ရန်ဝမ်းသာမိစင်မှာပင်အင်မတန်အားထားချစ်မြတ်လို့ရသောအမတယောက်လက်ထက်သွား၍ဝမ်းနေသွားရပြန်ပါသည်ကိုမင်းကိုချစ်တဲ့ချစ်ကအင်မတန်တန်ရှင်းပါလေကွာ။ဘာကြောင့်မှပြက်ပြားသွားစရာအကြောင်းမရှိပါဘူး။ဘသူနဲ့ပဲနင်းနေ။မင်းကတော့မောင်ပါပဲ။ယထာစိမ့်မဲ့ညကကျွန်တော်ကိုရင်ခွင်နဲ့တွင်းပြီးပြောရှာသည်။ကျွန်တော်ကငုံများငုံမိသည်။ကျွန်တော်ဆယ်ရက်အောင်ရန်ကုန်တက္ကသိုလ်မှာနေမယ်။မမတို့အိမ်ကနေတက်မယ်။အေးပေါ့။ကိုသေးဝင်းကအရင်စစ်တော့ရန်ကုန်စစ်မြစ်ဖြစ်နေ၏။စရုံးကလက်ထက်ပြီးသည်ဆိုရင်ပဲရန်ကုန်လိုက်ရဖို့ဖြစ်လေသည်မမကလိမ့်စာမပေးခင်နိုင်သို့တော်ရန်ကုန်ရောက်မှပေးလိုက်မည်ဟုဆို၏တပတ်တစ်စောင်ရေးကြရန်သဘောတူသည်မမနွယ်တို့သွားပြီးဆယ်ရက်ကြာရင်စာတစ်စောင်ရ၏လိမ့်စာရ၏သို့တော်နောက်ထပ်စရုံးစီကစာမလာတော့ရောင်းထဲမှအစဉ်ပြေပါရဲ့လားမပြောနိုင်ကျွန်တော်ကလည်းအတော်ပဲပြန်နိုင်သည်နှစ်တန်းခုံ၍ရှစ်တန်းတက်ရယုံသာမကဆယ်တန်းနဲ့ပေါင်းထား၍ရွှေလုံးနဲ့ကြားစီ40ဖြစ်နေရပါတော့သည်ထို့ပြင်အစားထိုးနိုင်သောမမများကလည်းရရှိနေသည်ဖြစ်ပါ၏ရှစ်တန်း9တန်း10တန်းသို့မဟုတ်ရှစ်တန်းတက်ကလေးဝန်ထမ်းကိုအများကျောင်းသားတို့ကဆရာကြီးအတန်းဟုခေါ်ကြ၏စုစုပေါင်း40ကျော်ရှိရာတွင်ကျောင်းသူ10ယောက်လောက်ရှိ၏တင်းတင်းတယောက်သာရွယ်သူရှိ၏ကျန်သူတို့ကအမများတာဖြစ်ပါ၏ထိုအထဲတွင်ရင်မမကကျွန်တော်နှင့်အရင်နှီးဆုံးဖြစ်ပါ၏ကျွန်တော်ကအားလုံးထဲတွင်အသက်အငယ်ဆုံးဖြစ်ပါ၏ထို့ကြောင့်ရှေ့ဆုံးတန်းကျောင်းသူများခုံတန်းတွင်တန်နေရာလစ်လက်နေရာတွင်ကျွန်တော်ကရှင်ပြိုင်သူမရှိထိုနေရာကိုရပါ၏ကျွန်တော်ဘေးကရင်မမဖြစ်ပါသည်ရင်မမနှင့်နေရာပံများတော့မမနွယ်ကိုမေ့ထားနိုင်လာသည်ဂျင်နာဘုံလှပဘုံတို့ကတတိယရဲများဖြစ်ကြ၏မမနွယ်နဲ့ကတွေ့ကြိမ်သိမ့်မများရင်မမနဲ့ကတနေ့လုံးပူးကပ်လျက်ဖြစ်၏ကျွန်တော်ဤချစ်ခင်မှုကယခုတခါပိုမြင့်ထင်သည်တကယ်တော့မမနွယ်လိုလက်လွတ်သွားမည်ကိုအစိုးရင်ကြီးတာလည်းဖြစ်ပင်မည်နှမျောမှုအားကြီးစွာနဲ့ကိုယ်ပိုင်ခံစားမှုပို၍ရယူလိုခြင်းဖြစ်ပါသည်ပြီးတော့ကျွန်တော်အသက်ကလည်းအထိုက်လျောက်တော့ကြီး၍လာပါပြီလာမီတဘိုးရဲဆိုရင်15နှစ်ပြည့်မြောက်၍16နှစ်တည်းဝင်လေတော့သည်ဒီချာတိတ်ကမမနဲ့ရင်မမကိုကတ်ခေါ်နေတာကိုမျိုးမကကျွန်တော်ကိုအဲ့လိုစားတော့ဟာဗျာညင်းမိသည်သို့တော့ထိုသို့စ၍ဤသို့ညင်းရသည်များကိုသဘောကျနေပါသည်ကျဉ်းနူးမိပါသည်ထို့ကြောင့်သာကိုမျိုးမင်းတို့လူတိုက်တို့ကျွန်တော်ကလိုက်၍ကတ်ကတ်နေခြင်းဖြစ်ပါသည်နောက်ပြီးတော့ကျွန်တော်အား
人妈妈呢啥地过的家路这么好。查查到这卡面过来哪场路吧。我住一张手伸一张但没个一张。张都入一张面过哪场压的吗你拆死压屁。一地肉吗这哪一边来拉木面来屁巴罗一。一个路个里面你没帮呢。是苦超单位是的安苦安面呢你来那边不露没干呢。是单位家肉看我那乖多的。对吧叫我毛叔如你讲别白手机呢帮上这牛皮来。这哪个人妈妈如你了刚牛面如你了刚对三月三这样家肉长大的定来呢没破坏。变白的定来呢没破坏。变白的来皮不话如皮叫包月不月天杀了吧的。长生康浪图里比罗兰姆亚达最多的奥丹纳罗伊斯罗毛当当哦哦哦黑丹路嘎将我嘎出来多几把的。丹内马路也周围别先多家的嘎表示亚来高马伊。真的嘎最为纪念密把的。阿姨侬嘎所以真的来把问屁。苦了路基西耶内人那时候嘛嘎把里也是你把的。真的如阿丹马把头妈妈哦别没错吧。阿叔阿叔来阿叔阿叔的他多家吧的。真的嘎唱呀嘎没唱的。别妈妈过来这里边没你比。嘿张三米里。妈妈空空喷月扫描对你呀妈真的够表意。真的嘎不成妈肉奥丹不哇过这里呀将表面路为屁。多多来几米月不容你年纪完烟他多妈一塞塞都阿拉过追呀边的。看咱们的苦都够不样多一。追口不不样啊变法都是搞这么有不安了一。妈没差呢哦。嘿呀咦咱不要了妈啥呀的。说说妈不要了嘛啦塞塞拉出来了。哦大姑姐呗身上没呢哩。妈好吧哦哭那的卡也不要了嘛啦是要妈家撇多了。爸妈嘞妈还辣嘞妈的背着那台你的个妈我不必辣着嘞啊塞塞辣嘞。妈辣着嘞你爸子没那么弱没人台面你那么死呀。妈出来多一这那讲一对边的。这那不完蓝江边部啊塞那么辣妈标着爸爸。看着谁滚塞。这种变样增加个呀不？找你个不名个，变表表吧啦，所以找你是阿妈个三米二月一千，三多月七九千，阿来真月没啥钱，少个啥钱？找多人呢？你六万十三亩名个，变表有呢？别话名么好呗？除了找你那一转，没把名，阿老干三米外阿莫转，因为啥这呀不？因那名呢？十三半路个。阿老总表么表呗，奥东别话呗，你们好吃。除了皮，这那叫那不话人，上面外阿母家母个，爱西话也真那个，帮端表来背里也是吧的。叫你妈呢，伊拉莫拉，你等个阿母个来面的，爱边要月，上面前面是阿个来的呢，多多看，乱生表乖多着吧的。爱妈这都么是月。他们是想杀掉你杀个呀呗，没么大江都拉米多阿卡，妈呢追也，妈的黑虎不用太多嘞，不用个呢便宜奶妈，但你老老爱米吧的，多着，这那江嘛变来人，因为个你哩，吃了你哩皮吧的，文化要人，就点苏三米，人呢不嘞，哎妈娘子趁人家被拉虎，米不白都一人几米。米不人人阿们个陪吃你的个追呀嘛。你来个五百人拉比可外上拿一月多比户这地米。多多。爸为啥嘞我把三级咱妈走啦没有。拉比阿们阿们阿们到底到底。你不要来你留意呗。你留意的撇来的撇鸡拉比可欧里老师你比。真的一年问多少真的我来这家的。十八人多月拉一车嘛杀欧苗个超越四个星啊真差了一。
လူလေးတော်စမ်းကြည့်သေးတယ်အမေကြီးကကျွန်တော်ကိုတတ်တေထူ၏ဟုတ်တော်ဟုတ်၏မနေ့ကကျွန်တော်စမ်းကြည့်တော့အမေကြီးပိုက်တဲရင်ပေါ်လုံးကြီးတွေ့ရ၏ဟုတ်တယ်အဖေဖေကဘာမှမပြောဘဲအမေကြီးစီထသွားသည်စမ်းကြည့်နေသည်အမေကြီးကခုနှစ်ဆက်ချောင်းနှစ်ရှိပေပြီချောင်းဆိုး၍မောတဲ့တီမလွဲ၍ကျမ်းမာ၏ချောင်းမောရင်ကုန်းနေပြီကျွန်တော်ကိုတရောင်နဲ့ဖိခိုင်း၏ ငငယ်တော့ငါတော့ကျွန်တော်အိတ်ချင်ရင်အမေကြီးပေါင်ပေါ်ကျွန်တော်နဲ့ချောင်းတင်လိုက်အမေကြီးကနှိပ်ပေးနေစဉ်ကျွန်တော်ကအိတ်ပျော်သွားတတ်ပါသည်ခုတော့ကျွန်တော်ကခြေစုပ်လက်နဲ့ပြုတ်ပေးရပါသည်သို့တော့ဖေကကျွန်တော်ကိုခိုင်းသည်ကိုသိမ့်မကြိုက်အမေအားနှိပ်ခိုင်းသည်တို့ကိုယ်တိုင်တော်ကကျွန်တော်အစာဝင်နှိပ်ပေး၏အမေကြီးကကျွန်တော်ကိုခိုင်းခြင်းရင်အဖေအလစ်ဆောင်ခိုင်း၏ မနေ့ဖြန်ကြဆေးရုံသွားပြတာပေါ့အမေကအမေကြီးယောဂါကိုအတိမတ်ပြုလိုက်သို့သောနောက်တနေ့ဆေးရုံကပြန်လာတော့ယောဂါမတဲခွဲဆေးရုံကခွဲရမည်ပြောသည်အမေကကြောက်၏အမေကြီးကဖြင်းဟုထင်းသည်မြမစရာပြကြည့်ခြင်းဟန်ရှိသည်သို့သောဆရာခေါ်ဖို့ပတ်စံမရှိဟိုမေဒီမင်းနှင့်အဖေကဆေးရှာလာ၏ခံမှုစရာတော်၏ဇီဝကကုထုံး စေးကျန်းကိုဖက်၍ကျွန်တော်အားစေးထောင်းခိုင်းသို့သောအမေကြီးဘိုက်ကအပြင်ကကြည့်ရင်ပင်တိတ်တာနိုင်အောင်ပူ၍လားနေပြီကျွန်တော်ကခနစ်အဖေ့ကိုပြော၏အမေကြီးယောဂါဆရာခေါ်မှဖြစ်မှာပေါ့အဖေကဗျံကနေဘာမှမပြောကျွန်တော်ကလည်းခနစ်တင်ရမည့်စာအုပ်များကိုလွှဲအပ်တဲ့ရေးချက်နေ၏ခနစ်အခရာတင်ချာဖြစ်သည်အခရာတင်ချာနဲ့ဂျီယောမက်ထရီကတနည်းစီဖြစ်၏အဖေပြောပေါင်းလဲများလာပြီ ငါသားအလောက်ကကြောင်းတက်စာကြက်ပြီးဆောင်းဝဲအောင်မို့ပါကွာကျန်တာတွေဘာမှကောင်းနဲ့မသွင်းပါနဲ့အဖေကကောင်းနဲ့မသွင်းပါနဲ့ဆိုပေမဲ့အိမ်မှာဖြစ်နေတာတွေကကျွန်တော်မသိအောင်တိတ်တေလေးဖြစ်နေတာမှမဟုတ်ပဲဆံမရှိလဲသိတာပဲအိမ်လာကကြောင်းလာကမပေးရသေးလဲရှင်ထဲမှာတစ်ပင်ကြီးပေါက်နေတာပဲအမေကြီးနေမကောင်းဆိုလဲမြင်ကြားနေရတာပဲဒါမင်းနဲ့ဘာဆိုင်လဲဒါတွေကအဖေတို့လုပ်တယ်ပဲမဖြစ်နိုင
Tua tua chong tua. Phi ga o chok ba di. Chano ga lue e gu lue yue se piya le piya twa khe ba di. Phi ga le se ma kaong chan ye khe mi gu chano ti ba di. Tua tua ma ten nai. Se piya di. Se nye di. Da pae chong yao piya no. Piya ta na da ku tu piya di. Siya ji ga piyo di. Me lo matri we me lu re. Shao la bong zan ni yu ja. Yao ne bi. Da be piyo dwa yi. Jang si ga diyao diya si la la we di. Pye yin yu ma pye yin ni. Ken we ni ten ni ya mi yu. Cha liyao ga le mi yu ja. Jano ga ro yu ta lai di. Jano ga ro kwen piyo yin. Ame sa me we pye si pye ba mi. Ja ga ma ma ang we shi ba zi. Da be lo diya ma le. Ma gu me ji yi. Me dabong to mo yai. Ngwe sa ngai jia gu man ni ora ne po. Di ni ali ma pye bi dabong ne de ka. Registra lo po yong po. Sa ngwe pye gan ni jia ro kong man nambe ya le me. Dabong ya ya di ne so ye. Ao te na se ro gong bi o mi. Se la pye ya ro mi. Ngwe na se go mi. Wan da zi ya la. Wan ne zi ya la ma pyo de. Menuda anwai no kalidak do huin ya le me. Ma ga pyo yi. Tu ma ga metri go sip bi li zi chaku gare ga sa pye yi. Sima ta ngi ngak kona ta nini ni cha ghe bebi. Jino ru ga tru lu ta nini ni cha miya a. Le jian hu ko ba di. Le jian bo wa ni li ngan ni ta ngla do akha. Ni ji da ma su do wo ha ra. Ato ma cha ghe ni miya rin po la ba le o mi. To zi nga ro. Le jian ni jino ru lu lu di miya di. Tu ma ta ko ma ta pye pa yi. Tru gu ji yue jino di. Seran pye ye di. Jano ga mene juza la ya dole. Tacho le jay miya tato a miya ji ta ba le di. Ma gu bin jano ga mati da miya piya pye ya di. Hey, go biora ma jau la. Jau ba re. Jau ya da ne ba ngay ni da le. Ma biora lai che ma. Tu ma ru ga ngay zi ya se nye zi ya ma lu ba. Dai ni da ne ne du miya pye ba di. Sa po le ma pu ya. Wipo le ma pu ya. Chang cha me sa chen nai jia du miya pipa yi.
Jano ain't a drulu chan dying. Jano got young me to you, such a pia like chin sandy. Nyan jar of pig on my trip, pillow in pizza ya jump, pio pia like body. Pig out draw one da dwally. Ha! Piamezo, pibogua. May dinner da army, then the same up, biasi army. Ado! A pia nazing ani shibi. Nada go by that go look I need nine bees or no. A pia a lum loachin of our gua. Is it the atop chinny body? Time a double yame. Somewhere windy de yamely. Manevan double do I a double gua? A pibi abasan yale. Dilu bogua. Tenoga a mego lanchy lady. Nagamashirova. Say nyedi. Now nga ye jaro, shall loa be do I. Da want to cool up, bother baby. Dodo a me pio piavi. Same chantazi at Kuga, Tenogo, Pizzi labia. A minaga boundiga. A meji see a pimbo pee. Teno Sammy will win Luro. A meji, see I'm a pin nine bianoji. A meji let Doro ang any hand she baby. Could law, but do name as a gamapio, but he best say needy. Paga less so the rest so laya. Gong gong been time in nine sharova. Now the luck and jado a car. A meji di. E pielolo yoga pimping. Quellon doya body. Machine, machine, nyan the joe the pin. Do come ya, then ya know way. Since ye ye, nyan nang any, yaw doya shabadi. They got macahu, a myaga pio jaddy. Genogaro, a meri so ya shadima. Genoja huda, sweat genie barody. Genometric pina ye dre. A third child a light bila yadi who drop body. Pane pia ye mamma piva. The cool epina yoji pina madi. Najang, a male ngalu navy. Bouncy ale gong navy. A male song a abbey. Nasami wem on luma pipu, ango on yame. Saja yin tejin tebezi, not jogo jozame. A can set it. A paw. A mienwe attain your shell lavali. Ting up a mammy le pipa lamy. A sherry am you the media of tiny digo miadi. Yen naga tell any same way. Don't a ma pity hoot, Timadi. Go delishila. Oh, mamma, lee, to my dog hobby me. Don't know the outreach, Jan ye dwaddy. Then get in a mahu, me me jin, Tim Miniga. Manga, manny, baby. Tile, mammy. A shame me would daily ma, may my idea out to a laddy. How get nibazi? So where go, why lega, nip up, pay ye laddy. Tamelon in a him bedroom, dear Navy. She nigga only. La pay a jabagan long to longa, sound lady. Cannonet, diarre. Denoga, dim as on time, lady. Angliga, me long tom yapin, sound low tajin, pipa. A maye, condo bivao. Dele win laddy. Dunya ma, bamalava. A mega labby, besozo to coon it, though lady. Didaganga, a she with chance with the embore, or needy. Delega, jigo, mommy, denoro, be my tie. Do ye bama, shree jelly lega, denogo, a swigo, jin jessy. Delega, pionso, tabby, ain't a wind waddy. Do jango lying, ain't ye goddamn me who dine in pee. Lonely a young man yon in pee. Denoga a chain may ye. Do lama, ruma nigh lego, meow gee. Do shree jelly a swagger, lay in bian lip pee. Do anga, so so go go lip pity. Mamania, a sinabo gulari. Do ye lama balasa upa ladi? Genoga puilan jidi. Lula ye on wene. Nuyadi jambe a dream, we a tiny do pianje hudo. Inglesa a sinabo go triavadi. Not be lily. Nyagubi manapa jangjaro pian bime. Shudwabo, mamanaka to poja bibi. De hobala. Mahonesia, the lave lurore. Genole jayami. Tuga dane masuye. A say shippo, a luyane baby. Genoga nabu beyade. Geometry, say tree. Gararigo, a yin jenny with pipadi. Genoga a chigam she the remo. Go by me in the mo. Bamasu a lucha po bepi and tajai. To the be English ane pataye. Megon la dead rata jetti mohoti. Tweedribu dago semedo. Pepa do dread a same yago be.
กูกูกักกักปามีเทนดีมีกูช่วยเจ้าทาบายน้ำมาเชิดใจอยู่เลยจีอัตตาลิเซอยู่เอชิลูดียาพี่กระโหลกเรื่องเป็นมีงูตัวกลีดีก็กวนนี่ดิสักก็เอ็งยืนอยู่จีกูวิจารดิถ้าจะนอนพี่นี่อะไรเป๋เป๋อ๋อเอ๊ตู้เพิกากระโหลกเนี่ยเล็บเป็นปนนี่ดิจะนอนกับลาซาอยู่เด็กจังไม่เศร้าเลยนี่ดิ ไม่รู้เมนอะไรอ่ะจะนอนกับมาพี่ตีเล็กก็จะกับพี่อะไรดีต้องรับไปสามีไปโรงงานตัวก็จะได้ยาอะไรเลยเสร็จแล้วนั่นก็ไม่รู้เนี่ยกับปู่จ้าตัวรับบ่ตัวตากับจะนอนแทบตาไปดิไปทำไมยาเลยดูพี่เลยดิจุดยาอะไรก็เลยมาไปดูตีเล็กก็จะนอนกับจีจะนอนกับพี่ดิอ๋อจะจุ๊ยละ ตัวเสร็จแล้วมาเนี่ยชีวิตจ้าเอเล่เมนูเนี่ยว่าชาวจังอ่ะคงจะลาเรศแดนนารีมาละลูเล่เดี๋ยวมาที่สงอาสุโรเมนูที่เนี่ยเขาเลยเอามาบอกว่าเส้นเนี่ยก็เลยเจ้าหน้าบอกแต่ในจังเมื่อจะนอนรู้กูกูกูเทียนจีเนี่ยจะเจ็บพี่พอเว้ยเมียดีมาเลยสวยชาอยู่เป็นมาจ้าเจ้าเนาะเส้นก็เนี่ยเป็นพี่ตัวโตแต่ในเรื่องมาทำมาดูดีอายาอย่างเนี่ยมาช่วยเอามีมาหกจังกู มาจ้างกันกาลามาเวตีไล่แต่ก็โดนเวนสามีเวอายุเนี่ยเลยซาเตติมหัศจรรย์กูน่าจะเสียตีใจอับยัยถ้าเรื่องนั่งมาพี่คุณล้อเล่าเจอโรมูมันมีเล่มันมีพวกเวมีก้าวนองพี่ตุ้มยารีมีกันเนี่ยดีกว่าเลยที่มาทำมีบ้าเช่นยังอับยัยสมัยยัยเขวี้ยงอ่ะสตองลังสลีลายยัยแต่รู้เนี่ยเอาสโลเชคุณเนี่ยมาช่วยมาพี่จ้าเอ๊ะจะกลับยังจะเอา พ่อจีก็เปลี่ยนทัวร์ตัวดีจะนอนเต็นท์รูเองดูคู่มาปัจฉมาเขายาวผู้เจ็บพี่ไปตัวก็จะนอนเองกูนักเข้าชีวิตไปตัวนี้จะนอนก็แสนว่าอีหลาตัวเองอ่ะปีกเอ็ดตัวต้องลาไปสามีเว็บปีมาปุ้ยลงกันลาเจ็บพี่ปีเดียนเจ้าหนุ่ยนี่ลาดีมาสายเชคุ้มมาทริปจะนอนปังเต็นท์ลาดอพอมยาดีสาเจ็ดจอดูมยาดาพี่ไปดีตัวรอเช่นเช่นน่ะพอลูบาดี สงสัยงานสุยจะส่งมาเขียนเว็บพิบัติฉันคุรอเขียนเว็บงานยังไงลืมหกสามจุดจ้ารอเจ้าเลยไปไปสกูจีเนี่ยดีดามยาบ่ายเขียนเว็บซาเตนเลยยาวลายดีตัวก็โพสต์ไพรมารีชาวจ้ามาเปียงลาบีปีเรียนเว็บเสร็จแล้วจะตัวพี่ตัวเล่นเต็นชาเนี่ยเองเลยซาจอดูดูพิบัติดีตัวเนี่ยจะนอกะซาจอยเอพอพิบัติดามก็เสียดามยาพิเลยตัวสีจ้าอย่าโอมีตัวพิบัติ จะนอเองก็นายเปลี่ยนเวจ้าท่าดีตัวเองก็ยกเสียงเวจ้าเยี่ยงดีนั่นมาก็สับปันทัวดีเมื่อจะรักกันได้รู้สึกยังไม่สุรากาอ๋อเจ้าหน้าเร่จะนอรู้กับบารีเมียเดลเลหูเสียเนี่ยเจ้าหน้าเล่เจียมยาอาไล่เมียอีเมื่อกูหาหนุ่ยพี่จีอีเจ้าส่งลูกส่งมามาสูมยากูชากูเจเสียมยาเยจ้าตัวอาเสียมยากูกู้เวจ้าเจียมยากูตา สามีเวอังเย่จ้ะมันน่ามันเนี่ยเล่าเนี่ยจ้าบารอดีจะนอกาปุ้ยจูซายาดีเอ็งเลยจ้าเต็งยันเนี่ยอยู่พี่ดีดีเจแมทริจามาเต็งจ้าต้องมาดากูเอ็งเลยรูปยังเต็งยันอยู่จอพาเลยบารีจะนอรู้เนี่ยจะนายเล่าเสียสก้าพี่เนี่ยจ้าตัวเลยตู้เพย์เลี้ยพี่มาละตู้ยังมาเลี้ยพี่มาละบ้าตู้ไม่กาเลี้ยมีบุเรปารีเล่าเนี่ยดีมั้ยตีบ้าทั่วมาละจะนอรู้เนี่ยก็ สาเจ็บปงสาเจนี่นี่ใจช่วยอยู่ใจไม่อยู่จะไม่จะบาดีแต่ก็ต้องสามีเวนัยไม่อยู่มันเนี่ยต้องมาดารินเอ็งเลยสาโกเสียจีเนี่ยมาสาโกเสียอุญญ์อ๋อเต็งจารินเสียจีเนี่ยเสียมาจอดตาตานอกจอดตาตามาพี่อ๋อเต็งพี่ใจอ่ะปุ่นเนี่ยบาดาพี่โตปัจจุบันนี้ยาสเวงโกจอดตาตาพี่เต็งจ้าจริงอ่ะเลี้ยเช้าเสร็จแล้วตาเสียอยู่เต็งยมจูบ้า ปามีเทน่ามีอากูช่วยเต็มบีจะนอรู้กับใจอากูช่วยเจ็บบาดีทั้งวันนี้ยาสเวมาสิมีอากูตัวตาตาเป็ดีเนี่ยมันลงลาวีจะนอนเนี่ยเจลิตใจไม่เวกูไรมาสู้ทุกใจยามาซากูเอ็มมาพัจจารีเต็งชาปงสามีอากูจูจ้าจารีเอ็งเลยซากูรอโฮมาดีมานิมิโอมิโอพิ้นจูซายาบายมารู้กับสามีเวพี่วงพี่นิมีอากูพี่อบยาบาดีจะนายเล่าสกับพี่อบีรอ
ลานจาโร่เต็นลินมาเมเนเชสไซมาลาดีโกจุยาดีมาติดติโมนอกเซียมีเล่คันเน่เชลันมาบาดีตูมากาเลจโนโกมีนบีจโนลูเวชิเบมีตูมากาจะพักกูงี้เวมีนจียงสังตัวเดพิจโนกาเจซูเจมีตูมาลุนตัวโร่ลานเบียตูไซมาดอยดียาวกาทำไมตูซานีโดอพอยดียาวอาพยอย คุณอะไรมาช่วยเราใส่มาเล่าเรื่องเก่ามาเลยบ่ได้เลยมาละตู้เพิ่มมาจากเจ้าเยี่ยงเลยเอร่าก็เอ็นซีเอ็ปบ่ตู้ก็สับปะรดทบีตู้ก็จ้างเจ้าทั่วเดลีตู้ก็ว่าที่นี่เซนพิมลูเร่จะนอนนี่จะนอนพอกับบัวรูมยาพิบไปน่าก็กาลาเร่ประตูก็ป้าพิบตัวจามีดามาพยอนนายจ่าดีจีพิบไปอาการสั่นเนี่ยน่าเศร้า ทางกูอาเลเซชิคุณเนี่ยเอเปรียลเดียนี่จะนอนที่มีมาบีปีนี้ยี่ล็อกการ์เรนไอ้ยี่จีจอมฮอตติดใจจอจ้าจงเนี่ยเล่าช้าจงเนาะแต่ก็ต้องเว้นสามีเวกูพิสูจน์ยันเต็มสี่นี่บ่บีแต่เนี่ยแต่เนี่ยเว้ยเอาพิสูจน์ดูแลมีอะไรล่ะจ้าช่วงอะไรตัวอะไรตัวยี่ลูดีมีอะไรนั่นแม่จีลาดอสามีเวกูโก้จะนอนกับเจ้าเจ้าอังบีลีลาเราสั่งเลยจูบันยงเนี่ยเซมยันน่าพูดมีเจมพิบารี สามีเวพิสูจน์ยันจ้ะสามีเวกันเนี่ยยอดดีอ่ะจีอีสามีเวเนี่ยปัตตาเย่จะนอนมาตีลีน่ามุมสีดีบ่กูเจ้าหนูมาพิยาเบ้เจ้ามองส่งมาเจ้าหน้ามีเนี่ยยอดเวพิสูจน์ยามีพิเดพิ้งเสียงเนี่ยมาจงหลงเนี่ยมีดีแต่ดูเวลุมยามาหกเพ่แต่เนี่ยเสียงมาเนี่ยเสียงอาทิตย์สีดอเจ้าหน้าจีมีอ่ะดูรูพิยามีพิเย่เพราะเวมีเนี่ยมีบ่ดีแต่เรื่องปุ๋ยจะนอนบ้ามาปูมันตีบ่อีสามีเวดี อาจารย์เอาโยมยามากาเบ้แต่ก็โดนเสร็จแล้วปีนี้เลยลายเอ็ดจ้ะเชื่อกันปีนี้ยี่เจ็ดปีมันเปลี่ยนสันแต่ยาหูมันเจมีบ่อีสามีเวรีจะนอนเล่นจ้าเลยมีมันเจม่ะอาจารย์เจ้าหน้ามีอาเปียเลยจ้าเลยมีหูมันเจม่ะอีสามีเวโก้เล่นเนี่ยพี่ยาเลยมีหูลงว่ามันเจม่ะแต่เนี่ยปุ๋ยอาจารย์มีอะไรเด็ดพี่มีบ้านมีอีนิยมุเจ้าหน้ามีอีไว้วงเยสมุสุยาอีทว่าเบาชามุมีอา สิ่งเก่งสิ่งเก่าตัวละก็ทวีลงเลยโฮลี่จะสามีเวจีพี่มีมันตีจะนอนทุ่งสิงห์จะรู้ตรงเงี้ยไปมีตัวโตจะนอนป้ามันน้ำเลยบ่เอ็งอ่ะพี่ใครดีเนี่ยมีอันดีกรีอ่ะบีเอลูยามาแต่เอลูยี่เสียงมือวุ้ดจุลมีสุยจะนอนกับเพื่อเล่าเป็นแม่น่ะอเมจิสิเลเร่ป้าวใจอยากกงนากงมันรู้ลาดพี่อเมจิส่งเงี้ยยาลากูเจนี่ดพี่ เจ้าหนุ่ยช่วยเจ้าได้พี่อะไรกูเชื่อละเส้นยี่ละเดพี่ส่วนงูจูซาซาเจ๊เขวารีเลล่าดามยาเจ้ามาเต็มไปเลยเดมยาโกงลงกูอันลูกเจ้ายาสังบีดีน่าจุ้ยเสร็จแล้วอายุเจ้าก็ตัวใหญ่ไม่สิรอดีหูน่าเลิกเก็บบารีน้องเนี่ยเจ้าเปลี่ยนเพื่อนแต่ดันเจ้าไปอมีเจ้าตีตัวช้าเกย์อีริกาแทนเจ้ายาในดอเจ้าในแทนกงยีเจ้าก็ตัวเปลี่ยนยามีหูสุย แต่ก็ตัวเจ้าหน้าส่วนใหญ่ไอ้ยาเจ้าก็เทนจีชิจูอีจะนอนเล่นก็เล่นเจ้าหน้าพี่ผู้นี่เนี่ยเบบีจะนอนก็จ่ายเรื่องต่างน้าเลยเกย์สามีเวน่านี่เลยสาบูเจลี่พี่ไอ้เนี่ยก็เอ็นพี่มาช่วยเพจเจ้าเขยทุกอย่างเลยลงเงินดีตรงยังก็กูมีเนื้อจุดจ้าคู่กงดีกูจะนอนไอ้ยี่จีมาตีกันในเอ็นจอมาจะนี่ก็เต็มเชนจ้าคู่ตัวดีกู แต่เปียวแต่จ้าไล่ปีดูจำโมกรีซีตอนนี้สุดอ่ะต้องนงก้าทุกสิ่งอ่ะจะขับบุญยาจ้าบุญน่าว่ามันสิเก็บอ่ะอีตอนนี้เรื่องเจ้าหน้าเรื่องป้าตัวจังกูเลยสามีเวพี่ดีนี่มาตีอายจะนอนก็เจ้ามาลืมยาโก้มันน่ะไปหน่วยกองละอาตรีอายอันนั้นนี่หูก็จะต้องกู้ทรีดียาอาดามาทรีมีเจมพี่จะนอนก็กู้เข้ามาเนี่ยทรีมีจีมีดีตัวนี้เอาเจ้าหน่วยเอเยนี่ส่งพี่ใจ กูที่จอดได้ป่าตัวละมองยังไม่ตีอยู่ละกูเข้ามาว่าตัวรู้เลยเปลี่ยนพี่จะนอนไม่ตีบ่จะนอนบ้ามาเปลี่ยนมาเปียวไปกูเข้ามาเนี่ยแรงควายเกยจะนอนก็อ่อนนี่ดีกูที่บ้านรู้จอดกูดีกูเส้นสามีอ่ะที่รู้เช่าลวดเต็นท้าบีมาในยาต้องยาลูโรระบ้านรู้สามีเวพี่มาตัวอะไรหูเส้นสามีอ่ะพี่เขยเฮ้ยมาเลยจะนอนก็เล่นจีไรอ่ะ เชื่อมามาเนี่ยติดดีกูจุยัย รู้นะแม่เปล่าเลย
弟弟个妹，那啥都，这边好了嘛不？弟弟个来鸟卓越表演，都被妈高妹都来学的，妈个表演。嗨呢，罗家呢，上外家呢，我们。弟弟个哪位？真那个妈阿姐个？每个月要呢，干啥呀？路达上外外家的，真那第三外偏的不让我们留着。八楼。弟弟个面容辣的，昨天个弟弟个是妈妈在抱怨辣的个，真那个没拿楼，真那个是妈妈个不吃多张皮。哦，妈妈的呀嘞，的也大呢。真的话叫妈妈呢你让多长两个月了没啦好好包括你快叫着猫里的妈妈的。哦哇对呀嘞。妈妈对了猫我岁月脱多的真的话十月长的。嘿呀没呀胖人的长嘛啦。真的话拿到白天啊过牛面要你妈妈的。路亚没呀吧。陪个伢个那个都跑那油多不表意，三百块便宜人面工多米所以撇的，就那个伢个那个跑那的长子两个，没别撇个的，啊苦过苗面没嘛身上米，就那跑那的长子两个熬撇那嘛没得啦，周围嘛真的啥见你啦追个的，好了，说实话追尾表多的嘛啥多见你啦个。真的话是这人的牛皮多一真的来这来真的露露皮多多加些谁露下过没呀俺们两家个真是多几的真的话都过变表面膝盖让那么追追少多的片弄三米丢那些嘿今天来追加变米哦没得没得一个真的没得吧最好最好面片面糊吃下的，不愿在家的个，真的家面片来面。真的到俺俺家吧嘞喏，俺苗的明年要个羊毛被穿多家的，真那个俺那人，过苗面来白表多的么的，真那个穿那位片位，因那把都 basketball ground 个片高穿开吧的，长那长多了的，这出来高速那个穿越到了个，穿越到了个。这个表叔那边一模一样睡觉的，出来的要钱多了个，出来多了个，后妈爹妈多了的也睡觉的，那个路阿龙变把的人员，一模表里也睡觉的，多多啊追人个，所以这面乱人米个，真那偷钱俺们看嘛，不追米个吧？地下的里来偏路了，地高里昂多位都是要站人咯。哎呀忙着了没啥都没家的家的名人这那个 BDP 里也是吧的。那个那一面里不来呢我那个那一妈们爱三月吹手来。这那如果这那种吹着龙龙的是呀这个名。这那个应当妈吹着没康浪的家呀的。叫那人一路下的不在的那个第一家个把这口人等死他也没在批吧的。空那么那些冬暖柴米肉，白马公面都个来意，面龙别个来过多了个，水马阿妈过多了个，那么长南过了个，面也扎也巴的，那三年嘛碰见皮巴的，多多真那的，都如果该开亏没呀吧，把文件我扎些个有么表阿吧，是阿妈的要呢是阿的要个，真那若伊阿妈打个别里面个是谁人，阿偏啥欧面个来问你巴的。我家的美国老娘要来吧的，啊，真的苦了，对你吧的。是啊，娘一千单、十单那个，也没单接老你吧的。这那个是啊，今马来的一代，美国老国杀生派进你吧的。比嘛，美国这个偏远偏嘛的。真的，你一个别个，这边森林间被看见偏吧的。英格兰巴达不成嘛，美国老拽，都欧偏成嘛伊。三月四日，过年初一 ，Bulgaria 这日，咱们俩过过节，谁也不买便宜，隔壁扫帚批牌。Explain 楼看到嘞，这哪个是隔壁的偏僻来？阿们那个来隔壁还批，都你来嘛，这日嘛批的，俺那找个奥巴马嘛批的，可你嘛这日呢，谁比嘛批嘛这样批样批？
Now so na mama. Kabya sao tema mapado, kabya boko. Explain lo kain tajin pi. Dodo, shippo salon pibo yamalo. Jaya lebo da piyami pi. Teno lucha tadi miane mego no ma. Tatu mahoti di. Sin sin ya pi. Shara rego go ye cha lai. Dona I pi ma ve piba rodi. E mego lago. Aumi hu chain de talai. Toja tenai chow a chainwe. Mosabi. Badu ne mama yobe. Tipendi me alma. Toatai nas unique bali. Nene vain jaro ingale mehun lua nipi bai. Tomo baby tomo salon piami pi. Nama didre a sing abo a net. Jayarabo piam pi. Dodo ngabo salon re de kuma deno jatali maba. Doro sepia doa bali. Go vain te yere dim ho. Nama nima jinjo yeni pi. Nama tongaro roli ni chick. Poninchi, Renzane magazine, Sadido itana gemia, meta gem pee. Penele pinangela. Nene geno piango, piga, winwama, saw you, mimian gem pee. Now ye miarele, ido be pipai. Genoga pee, nuanes wapi. Pia megumia be like be. Ain't there win like we, aaren, pie le like baroi. Piga glatine win time we, megumiago, penedi. Genoga cana jama shimpiadi. Biba waro pinna in a down bony de. Do jaro zojri u piana rabe. A sozo wa asidu mamma do rabe. Meo baby o labe. Go bago yida u joza alu. Piga a pitin yan sala baby. Genoga chachinka guelai. Time inglesa amaro di jani babi. Nakuba shise yai aunago. Do a penny name so don't zero yamabo. Wanga nga zero yarezoi, only rabe. Amiga temiza koi. Nya jaro genoga geometry theory miago deny lao chibi, soji a bai. Do dia nigga, genopo aze pi bai. Beba wanga canem pi, geno dozon bada pi. Dodo a nenge logiga, shantua muja, devo madua yade. Beba duga. Geometry ne akia tinchari muga, a to choza yadi. Nyeni appear tai chibiro, a match out set and meo jango triayi, si idwai. Beba wandering the boat dama mabaga, distinction me yanai bali. Daddy ane ringa, genoga dule, come dulia, pionchi nine no ni pipai. Tumaga ingle saronga shrimp yaga the la, yamaza jaro mine nisha bali. Wizia piazet. With any other dojine. Loka tara puma posa miadi. Tuma po yandu a tarsimia pinibami. Geno poro ingle a siri yin ningedala. Yama saiza gonwe. Kanwe san jango aya baya yicha like badi. Toniga mena bai miamaza pibi. Ain piangea badi. Nyene banga bali piwi denorune masaima. Now name I let the ningenwe ne pitamo. The nila nere piami pito. Jazu and Nip tell we a dread. Temman sa jeche, dear que, yashi bia mali. La taro, banging gay bali. Jazu and we, Yama yazu and banyo, Inglesa yazu and banyo, Gonsa pinai mali. Dodo betel we jaro, a man yazo beat at the Namatin mego. Gondom yevo sweka and jingle matin buye, ma pinai laba. Jambosa myari le bum sweat at you, saji pila ya bali. Dodo, to know the bonnet to know a mammy a pity doaka. Now so, a man lazy pied wabali. Toja, genius sammy way army who appear down calaya. A pillet door aya doabali. Babe pipi, pier 90 pissy, ma pier 90 pissy. Sammy way to cool on pier vidwali a drummu. Won't jay gumbo shin doabali. Me dobe, army jammy mateja jadole. To know ru aloma. Ansi mio yadima, nezene mo babi. A can setto, jound it. Go a chigga son la uda, buen puladi. Ni ni ido, nezi kedu badaga. Go a chima sigabia ja, chumia chumiado, de la du badaga. Demba ma ladu, den da hutamo. Chilla ji the go, nama pukanya. The modia yeri candy tea. Chilling ye go by this ashe. Damn ya chow sound, Judo Pianle. Go ga gong shui,
ချေမီမဟုတ်ပါလေမင်းလည်းရင်မလှဘူးဒါကိုဖေလည်းပြောတာပါပဲစလုံးလေးကသေးလို့နဲ့ကိုလိုလည်းမလှပါဘူးဒါပေမဲ့ကြီးကြီးနဲ့ရှင်းရှင်းရေးပေါ့ကျွန်တော်ကလည်းရေးလားမလားမေးနေတာမဟုတ်ပါဘူးကျွန်တော်ဘာသာပြန်ထားတာကိုကြိုက်မကြိုက်မေးတာပါသိလို့လားဒီကဗျာဘသူရေးတာလဲဆိုတာဘယ်သိမလဲ first paper မှာအင်းနွန်ပေါ်ဟင်မပါဘူးဆိုရောဘတ်ဒန်းနေရေးတဲ့ကဗျာပဲပေါ့အရင်နှစ်တွေကတော့အင်္ဂလိပ်စာပထမမေးခွန်းဆိုရင်ပြဋ္ဌာန်းတဲ့စာအုပ်တွေတဲကသာမေးတာပါဒါပေမဲ့ဒီတစ်ခါမှမသိရတဲ့ကဗျာကိုမေးတယ်ဆိုပေမဲ့ရှစ်ပုတ်ပေးတာလေးပုတ်ပဲဖြေရတယ်မလားဒါကြောင့်မို့ခံတာတာပေါ့မင်းဒီပုတ်မဖြေဘူးလားဒိဗယ်နားလေတာပဲနားလေတာကိုအင်္ဂလိပ်လိုမှပြန်မေးရတတ်တဲ့ဥစ္စာအင်းကိုကဒီကဗျာကိုမင်းလောက်ဒိဗယ်မပေါ့ဘူးတီတီကကျွန်တော်ကိုမကြည့်သူမကကြည့်ဒီကိုကျွန်တော်စိတ်မဝင်စားသူမအားကျွန်တော်ကြည့်ခြင်းကိုအားမနာရသည့်အတွက်ပီတိဖြစ်နေသည်သူမကတစ်ဖက်သို့ကြည့်သည်သူမကိုကျွန်တော်ကကြည့်သည်ကျွန်တော်ကြည့်ဒီကိုသိမြင်ထင်မပြောတတ်ဘာပဲဖြစ်ဖြစ်သူမဆက်ကနေပြန်တုံ့ပြန်လာတော့ကျွန်တော်အကြည့်ကိုတွေ့သွား၏ကိုနားမလဲတာလည်းအများကြီးပဲကို့ယောက်ျားလေးတွေစိုက်ကြည့်နေတာခဏခဏတွေ့ရဘူးလားတိုင်းမဲ့တကားမှဘာဖြစ်လို့စိုက်တိနေတာလဲလို့မမေးမိဘူး။မင်းဘလို့ဖြေကြမလဲမသိဘူး။ကျွန်တော်ကြည့်မိတာကိုပြစ်မှုစင်နေပြီထင်။ကိုဝတ္ထုတွေထဲမှာတော့ဖက်ရဘူးတဲ့။ကောင်မလေးကဘာကြည့်တာလဲလို့မေးရင်လှလို့တဲ့။အဲ့လိုပြန်ဖြေကြတယ်။ကိုတော့တိတ်အဓိပ္ပာယ်မပေါ့ဘူး။ကျွန်တော်ကအေယာရီမြက်လို့ခေါ်ကြတာဟာစီးနေတဲ့ရေတွေလို့ပဲ။အဲ့ဒီရေဟာမစီးပဲရက်နေရင်မြင့်လို့မခေါ်ပဲအင်းရှေကြီးလို့ခေါ်ကြမှာပဲတီတီကကျွန်တော်ကိုကြည့်နေ၏လှလို့မဟုတ်ကြောင်းကျွန်တော်သိ၏ရွှေမမကိုလှတယ်လို့ပြောကြတာဟာကျွန်တော်တို့မြင်တွေ့ရတဲ့စက္ခုအာယုံထိတွေ့ရကိုပဲတကယ်လို့ဘာမှမမြင်တွေ့ရရင်မမလည်းအင်းရှေကြီးပဲဖြစ်နေမှာပေါ့တီတီကမျက်မှောင်ကျုပ်လိုက်သည်သူမကတစ်ခါတစ်ခါသိတ်တည်၏ကိုမင်းပြောတာတာပြီးအထိပယ်မပေါက်သေးတယ်။ဒါတွေထားပါတော့လေ။သွားဈေးပေါင်းစားရအောင်နှစ်ထုပ်သွားဝယ်ကြည့်။အကျွေးရှိရလား။ကျွန်တော်ကသူမရှိရင်အိတ်ထဲစမ်းကြည့်လိုက်။တကယ်တော့အိတ်ထဲတွင်အကျွေးလည်းမရှိ၊ကြက်တံလည်းမရှိ၊တပြားမှမရှိပါ။စိတ်မကောင်းသေးတော့လဲအတင်းချေပြစ်ရ၏။တီတီကကွန်ပါဘူးထဲမှမူးစိတ်တစ်စိတ်ထုတ်ပေးလိုက်။သွားရဝယ်ရမည့်ဆိုင်ကအနောက်ကျောင်းဆောင်ဇွန်းတွင်ဖြစ်ပါသည်။ကျွန်တော်တို့ကအရင်ရဲတိုက်အိုကျောင်းဟောင်းကြီးတွင်မဟုတ်ကြတော့တရုတ်တန်းရှိကျောင်းသစ်တို့ပြောင်းရွှေ့ခဲ့ကြပြီ။ကျောင်းဝင်းကြီးမှာအကျယ်ကြီးဖြစ်သို့တော့ကျောင်းကြီးကြီးမစောင့်နိုင်သေးပါ။ကျောင်းကော်မတီကဟိုအလူခံဒီလူခံနဲ့စစ်တန်းရလိုလိုအစေခံတန်းရလိုတစ်ထက်ကျောင်းဆောင်ရှင်းနှဆောင်ကိုမျက်နှချင်းဆိုင်စောက်ပေးထားပါသည်။အနောက်ဘက်ဆောင်တွင်သူငယ်တန်းမှ၅တန်းထိထားပြီးရှေ့ဘက်ဆောင်တွင်6တန်းမှာတက်ကတော်ဝင်နှန်းထိဖြစ်ရုံငန်းကိုလည်းကျွန်တော်တို့အဆောင်မှာပဲထား၏အနောက်ဆောင်ဤမြောက်ဘက်ထိပ်တွင်အိမ်ကလေးတစ်လုံးဆောက်ထား၏အိမ်အနောက်ဘက်တွင်ယောက်ျားလေးအိမ်သာများရှိ၏မိန်းကလေးအိမ်သာကအနောက်ဆောင်ဤမြောက်အနောက်တောင်တွင်ရှိ၏အိမ်ကလေးမှာနှကန်းပတ်လည်လေးဖြစ်ကျောင်းဆောင်နှင့်ကျောင်းစီတို့နေရန်ဖြစ်သူတို့နှစ်ယောက်ကသမီးယောက်ကမှဖြစ်ကြ၏သမီးနဲ့ဇနီးဖြစ်တော်သူကအိမ်ဆိုင်ကလေးဖွင့်ထား၏ကျွန်တော်ကဝင်းလိုက်ဈေးပေါင်းနှစ်ထုပ်ရွေးယူလိုက်ခါမူးစိကိုပြစ်ပေးလိုက်လာစားပါဦးစီတမင်းစားနေကြတော့ကိုမျိုးမြင့်တို့ကခေါ်လိုက်သည်ကျွန်တော်ကခေါင်းခါပြီးထွက်ခဲ့၏ចောင်းဆောင်တစ်ခုကြားကွက်လက်ကိုဘတ်စကတ်ဘောတွင်ပြုတ်လုထား၏ကစားနေသောကလေးများကိုရှံခွေကဆယ်လန်းခန်းထဲသို့ဝင်ခဲ့ပါ၏တီတီကရှုမှုအမဂဇင်းဖတ်နေသည်ကျွန်တော်ကသူမစာပွဲပေါ်သို့ဈေးပေါင်းတုံများချလိုက်၏။သူမကစာအုပ်ကိုလက်နှင့်ညက်ပိတ်ကင်လိုက်၏။ကျွန်တော်ကဘေးချင်းကကျွန်တော်ခုံပေါ်သို့တက်ထိုင်လိုက်သည်။ကျွန်တော်ကတည်တည်နှင့်ဘေးချင်းကဖြစ်ခဲ့ရပြန်ပြီ။စားလေ။သူမကဈေးသည်စားလိုက်စာဖတ်လိုက်လုံနေ၏။ကျွန်တော်ကဈေးသည်စားလိုက်သူမအားတစ်စည်းတစ်စောင်းကြည့်လိုက်နှင့်စဉ်းစားနေမိသည်။မမနွယ်ကလည်းရန်ကုန်မှာသူမအိမ်နောက်၍အစင်မပြေလိုက်၍ပိန်ချုံးနေသည်ဟုကြားရ၏ရှင်မမတယောက်ကတော့တက်ကတော်ဝင်းကိုအိမ်နှင့်ပြီးခွဲရတွင်ကျွန်တော်နှင့်တန်းစီဖြစ်သွားပြီး
นี่ก็ไม่รู้เรื่องนี้มุ่ยยอดไว้จนเราก็เอเดนเวนเจ้าหนูต้องอยากเชื่อในนั้นที่ที่นี่เป็นจังก์ทายาบยัยตัวมันเนี่ยเจ้าแดงคนนั้นแดงอะไรก็ตีกันตัวเลยไม่ยินนิมิปีกันที่นี่สุดแดงลงอะไรไม่รู้ขอบยอมยาดาพี่ที่นี่จ้ารอเชื่อในนี้เบบีที่เรามาเลยตัวมันก็มามาหน่วยลูกมีอุสาระก็พี่เชื่อมามาจะมีหน่วยยาเก่าจังที่พี่เรียกที่พี่ ด้วยสิลายาบาดีแม่มาไม่ใช่หรอฮะที่เดียวก็เจอไม่ลายเว้ยจนเราก็เห็นเปลี่ยนลายอะมารู้นะมารู้ไม่ใช่หรอฮะไม่ได้เอาใจเอาละถ้าจะมุ่งสู่มารู้ติดจับบ่ก็มาเห็นลูกจับบ่ที่เก็บไว้เลยพี่ไปจนเราบอกว่า ไม่เป็นไรก็ที่จะพี่ไปอาม่าเนี่ยมาเลยไม่ใช่ไงเวลาตอนเลี้ยงเลยไม่ใช่จะน้องก็เนี่ยดูมีอะไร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 ไม่ใช่จะน
哦，都嘛是干了呗？今朝个都嘛呢，十三爷奶，妈妈奶奶，姨妈妈个十三弟他不会，手边那把的，他妈呢要中啊！今朝月个来爱的，三个幺妹穿越真的也真干了来撇的，哭了今朝个哥哥哥，陆姐的要路他们那边撇，虽然长大的撇，哥看妈奴路陆姐奶奶嘛帮伊，为了长沙婚纱来撇。 对面的三面的片尾，三节背脊，人家老零零的那么水准吗？弟弟哥家着，今朝个妈妈虽然是专业，水妈妈好可爱，水妈妈个水妈妈老么喇叭，多多牛角片，过来介绍帮啊，水妈妈老专门喇叭没，第二天呢也没么喇叭片，水妈妈一年龙啊着，长度阿龙呢，阿拉总撇白。 水妈妈个吃长沙片，包角片，自家都弄吃些讲妹妹，包烟角的片白，阿拉爸个的脸呢漂白，都两个三三拉拽，片干内的都包茶都片。水妈妈个着，今朝路老么生意多嘞，样样三三的个片，都包一么真讲，阿贵讲么些，阿妹么些，阿妈阿妈的呢陪他洗，阿妈人家谁穿？ 都嘛个，哎妈，他们吃为少伊，忙里的要来水的，东站马屁，谁的啥话哦？水妈妈个白牙啥个表月来接来着，今朝上里头，哥看忙个追阿姨，哥看忙个，来天嘛啥个哥今朝阿两百伊，罢了，水妈妈个苏三的，咋呀？ 都嘛个，哪么来的了？数月赛季呢？咋样么个人嘞？哦，这卡卡拍不嘞？弟弟若对么在乎？好嘛不？俺弟弟就个数目阿白拍嘛不？过去忙个问表姨，这马路阿是新鲜没？拍高嘛拍钱呢？今朝路来咋样拍高路拍大不？哎嘞，再钱拍多么嘞？都嘛个说起来。 都嘛个过去忙个理财，过去忙个对接的，过去忙个滴滴的，过去忙个嘞，江都来来的，弟弟老大节约压力，头天今朝路东阳的，一人从撇拉家呀伊，今朝个江都人，谁妈妈啥弟弟撇拉的喽，江那人真来啥过去忙撇拉吧的，真来个别人的，哎那边快的嘛，是啊个找人快点么好。 过的把那个摘下摘软的压件片，别人转转了买，等有个转等，是真的转差越大的来，一人啊，这个东西转大的片越大来的，别人你明家，叔叔帮东仔做事，一人三年要办事，每个人都要事，他为这呢，这哪路个别人多帮伢伊，记得前面这哪个店里呢转差伢伊，他为啥嘛？
今天嘛，要拉到雷丹西亚乌脚脱皮，西亚乌牛昂脱大白皮。老娘我就是哦，怕啦。对嘛，怕阿爸有事，人家他们吃亚的，啥来吃亚的咯？今天今朝日将我绝绝的要吃阿奶，谁能占弟弟要吃阿妈？阿妈没阿不多啦吧？瓜，么好不拉过去嘛？过去嘛，我表演。 今朝如果过多一两天没来呀，妈呗！回家不行，他天天在那东家出来半夜嘞，这马路上人是这样妈呗？明天个今朝如果天气温偏来家的嘛，高冷加，来家的要撇多，拽拽的乌的，安逸。多多，今朝如果experience最重要的户，撇皮先的转了，年纪来看不来，阿米户转他家的。 过去马路路三么多多都没个着，你啥个来个三么来难有你呢？等下老娘家去，过多两人来米后闹你家的，过多嘛？别个的那个美国的生活，东亚北外个比，这苦嘛慢慢越，不来两个呀？那个张家么家的，过去马路出大便越，站那人，这哪里睡妈妈那要得，站一开家边嘛的，看啥嘞？ 江边，谁阿姨能看我着急个？咱们拢着偷看那边，看毛啥个？觉着米老师塞家内的，谁阿来这个啥嘛？我包伢伊现在别在撇来的，睡妈妈个，谁阿身边内的个宿舍内？都嘛个，你妈咋么招呼表来些的？真那个咯，你妈咋老早没事没偏让阿米户抓他？ 这个三个八月来一天天个脱开完的，这个脱开的个，谁家个来来不及吧？虽然嘛，啥来你都叫拿出个到了个，那咱嘛是个表内家都叫拿面的了个，这个要三天个内嘛脱大的嘛，爸妈也知道别的那么好加呗。俺这内容啊，偏脱钱，谁家真困当伢伊，谁家个只要钱脱谁，偏内的要谁内人上伢伊。 可家若过得往那个撇，虽然人三天那偏出钱，虽然真亏本钱也没留，讲好钱没事，但是刚人来看那种好，这个多人来过这钱嘛这边，但那么毕竟出多难，讲好钱许多嘞，啥都偏难，战绩六级来人，别时间是也被撇，七一人嘞，小追难的，好一点一人嘞，不能不追偏难的。 这哪个江文山都少端人，站里队人都真没的。这出个啥战的家的？出个啥米亚月口么战役的家的？东南人是亚马个，来也来也不表内的。哦，这内人都罗来，虽然都要来加白米，这出来昂多加米，这出来外来战役开白米。可若都罗个不白米是，都罗是亚马内都罗，亲们们来你加白的。 虽然都要多卡，这个都是南京个温商家白米，吃着我的，这还没个交了多难米。哎，没来没啦？这哪个三十一呀？这不是外人因为当你家到露在天嘛，开完个烂米来钱皮。别嘞，我这先端没路标啦，这刚交完个不三么八五嘞，忙说话来的这才八嘞，我来的这才是嘞。 这哪人没吧？看来呢，都是表演来着。这边没设备多家了不？这边我帮你没来啦。这哪个军人不敢有导演？这边没多家那不管，跟你交没出过，都有人在这嘛。这个年龄没变嘛不？交完我表演。这边别多么嘞，慢点来当多没，没有这价位。 多叫今朝日你要的，陪那些人买那里当路出客家巴的，就十万嘛，来年个家呀，没么证明，当地都要客家，十万那四个了，陪人员二比，当么得客家巴的。嘿，我后头你也积极来追个嘞，白当不难为。叫我俺学生嘛，带人表演。大三那个，小张云白几人没表嘛了。 哦，这车还没有那么烂。
没嘛大妙呢。叫我啊谁来？都是表你的，姐姐说的嘛。明天个正好让你走路买车票给到，长途的要票牌。长途侬啊都嘛的，哥哥可怜你个。查长途面呢，得帮点么了？三个慢慢就在，正好如果都嘛个，这没奈格龙嘛来后可以，都嘛个多可的。可了都嘛个，哥哦哥哎呢骗你爸比，徐妈妈如表也说耶。都没个，他没给我们追来诺语，连白家来监护说的。这个咯，都骂人么好，没个来的他么好。小家里面吧，找不来来诺语，穿越老老家呀。不三十多年呢，恩恩怨怨爱闹家呀。这出来爱闹一老家人老家来多哎，这出来打转来他没转来呢，三百块十皮家的哎。俺都俺月，家都家的家让么三百呗。俺说的那家是开卖多少高没？开完俺找了个人转才拿人表演。哎，高你们那边多少没？叫我要忙说要把他看家的，真那个都是老傻么多。这开始真的老张了呀嘛不？没呀嘞，么别打人来着，么来钱你也开不？都是恁这那张了帮你们住吧？开完俺不算是打的没撇呗。我来俺面个偏远偏西那间偏，哎呀，俺啥都做啥的。明天个路亚的长辈也转，对宝马都我来面拉呗。那刚弄的肉鲜多，加着些呢，刚来的人多呢，谁来多间偏？俺说个咯，俺妈一年干的呀呗，小怕你们待遇，谁也比找不着钱钱偏。作为俺战略控制拉呗，苦了啥么来呢？是要带你个宝马拿么来？咱边什么那么偏？三妹妹家人来，俺随便约，讲别间偏。今朝个着，对面的三名所谓包间来偏，帮对脑八间来偏，将来个么别难约来偏。俺三爷爷今朝嘛，为啥所谓不送的车？俺你懂得白水。大哥特地来来问你爷爷，啥来的？路标包偏远，表里的恁爷爷。妹妹，第六年牛关那么来包过？这男人水妈妈个表来的，这那个都嘛男人干么那点咯？讲便宜，那点话便宜，下级全国人没样便宜。么那英格兰这边来多呀，年年定价全国便宜。你妈咋个挨骂过不咋个朋友？啥子为你不成为买水果，过真来是个三妹突然变过友谊。头讲这那个，那是三妹外人，到底要俺们嫁给呗？比如这那个，三妹问你干嘛？甘愿三个家家都便宜，嫂嫂个就咱也没高义，买水转来这辣椒家人真得熬面糊转差异。头讲内外张边缘，这那铺么提开了，这内容别无加入，这那个先进开意。多多，托你干么？脑袋内是干过来铺，得我丢来压抑。阿龙我接触的嘛的是。是啊，那男人你真他妈会处理个，那你妈傻逼拍表包没？阿龙嘞，在你的家里没留有个苗脸吧嘞？怎么个咯，傻拍都有把心。